ရန်ကောင်းတဲ့မိန်းကလေးတစ်ခုရှိပါတယ် trading ကိုနောက်ခံ background မရှိဘဲနဲ့ဝါသနာရလေးလာခြင်းလို့ရလားဆိုတော့ရပါတယ်ဘာလို့လဲဆိုရင်ကျွန်တော်ကိုယ်တိုင်လည်း background မရှိခဲ့ပါဘူးကျွန်တော်ဘယ်မှာလေးလာခဲ့လဲဆိုရင်ကျွန်တော်အခမဲ့เนาะပညာ sharing လုပ်ပေးနေတဲ့ Telegram channel ကနေပြီးတော့ကျွန်တော်ကိုယ်တိုင်ရှင်းလာတော့တည်တည်ချာချာလေးကျွန်တော်လေးလာပြီးတော့ကျွန်တော်ကိုယ်တိုင်အခုလက်ရှိမှာကျွန်တော် trade မှာကျွန်တော်ဝင်ရောက်ပြီးတော့เนาะ trade နေပြီเนาะကျွန်တော် trade နေတဲ့အပိုင်းနေပြီးဒီ currency trading ဖြစ်ပါတယ်ကျွန်တော် binary option လို့လည်းခေါ်တယ်ကျွန်တော်ဘယ်လိုမျိုး trade လဲဆိုရင်ကျွန်တော်တို့ဒီအဓိကအနေနဲ့ကျွန်တော်တို့ကဒီ CCAI လို့ခေါ်တဲ့ဒီ signal လေးနဲ့အတူကျွန်တော်တို့က trade မှာဝင်ရောက်ပြီးတော့ကျွန်တော်တို့ဒီ trade ပြီးတော့အချိန်ပိုတွင်းမှာကျွန်တော်ပုံဝင်ရှားနေတာပဲဖြစ်ပါတယ်ကျွန်တော်ဒီလမှာတော့ကျွန်တော်လေးလာတာ၈လကျော်သွားလို့ကျွန်တော်เนาะဒီ CCAI signal လေးကိုကျွန်တော်เนาะ investment လုပ်ထားပြီးတော့ဒီတစ်လလုံးမှာကျွန်တော်ဘယ်လောက်ထိเนาะအပေါ်ဝင်ငွေရှာလို့ရသွားမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာအားလုံးကိုမျှဝေပေးချင်ပါတယ်တကယ်လို့ကိုက background မရှိဘူး trading နဲ့ပတ်သက်တဲ့ knowledge တွေကိုလည်းကိုကလေးလာခြင်းနေဆိုရင်ကျွန်တော်စီမှာအခမဲ့လေးလာလို့ရတဲ့ Telegram channel group link လေးရှိပါတယ်လာရောက်ပြီးတော့တောင်းယူလို့ရပါတယ်เนาะကျွန်တော်ရဲ့ TikTok Messenger မှာ KKAI လို့ပြောချခြင်းအပြင်ကျွန်တော်ဘက်ကနေပြီးတော့အကူတို့ကိုအခမဲ့လေးလာလို့ရတဲ့ Telegram channel group link လေးပေးဖို့ပြပါမယ် Okay ကျွန်တော်ဒီလိုမျိုး channel ထဲမှာအကောက်ဖွင့်တာကအစားဆုံး meeting class တွေမှာကျွန်တော်တို့ည8:00နာရီတိုင်းမှာ join တာကအဆုံးတင်တန်းကြီးတွေဝင်ကြီးတွေတရားတစ်ချက်မှမရှိပါဘူးအားလုံး free ပါเนาะဟုတ်ပါတယ်နားကြမမပါဘူးအားလုံး free ပါเนาะကျွန်တော်တို့ trade broker အကောက်ဖွင့်တာကစားဗျာ admin တွေကအစားအရာကူညီပေးပါတယ် admin တွေဒီထိုင်းကနေပြီးတော့ဒီ trading လောကမှာကိုတိုင်းကျင်လည်ပြီးတော့လောက်ကင်နေတဲ့ trader ကြီးဖြစ်ပါတယ်เนาะဒီလိုမျိုးဆရာမတွေကနေပြီးတော့ကျွန်တော်တို့ကို knowledge sharing လုပ်ပြီးမှဖြစ်တယ်ဗျကဲကျွန်တော်ဒီ channel မှာကျွန်တော် share လောက်เนาะတေးသေးချာချာလေးလာပြီးတဲ့အချိန်မှာကျွန်တော်အခုဆိုရင်ကျွန်တော်ကိုယ်တိုင်လည်းဒီကားနေပြီးတော့တီးရတဲ့เนาะ knowledge တွေနဲ့ကျွန်တော်တို့ indicator ကြီးကြီး CCAI ရဲ့ signal တွေကိုကျွန်တော်တို့အားထားပြီးတော့ကျွန်တော်ကိုယ်တိုင်လည်း trade မှာကျွန်တော်ကိုယ်တိုင်ဝင်ရောက်ပြီးတော့ trade တယ်လို့ကိုကเนาะဒီလိုမျိုး trading နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုစိတ်ဝင်စားတယ်လေးလာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့အကောင့်လေးကို follow လုပ်ထားပြီးပါပြီးပြီဆိုကျွန်တော်ဒီတစ်လလုံးမှာကျွန်တော်ဒီ CCAI signal ကိုကျွန်တော် invest လုပ်ထားပြီးတော့เนาะ invest လုပ်တယ်ဆိုတာကကျွန်တော်ဒီเนาะ1 minute signal ပြီးကျွန်တော်5 minute signal လေးကိုကကျွန်တော် invest အနေနဲ့ကျွန်တော်ထည့်ထားတယ်ပြီးပြီဆိုရင်ကျွန်တော်ဒီကနေပြီးတော့ဘယ်လောက်ထိအကျိုးမြတ်ဒီတစ်လလုံးမှာရှာလို့ရသွားမလဲဆိုတာနောက်ဗီဒီယိုမှာအတူတူထပ်ကြည့်ကြပါမယ်ကဲတကယ်လို့စိတ်ဝင်စားတယ်နားမလဲတာလေးတွေရှိရဆိုရင်ကျွန်တော်ရဲ့ TikTok ချက်ပေါက်ကနေပြီးတော့မေးမြန်းဆက်သွယ်လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာထပ်တွေ့ကြမယ် bye bye